study လုပ်တဲ့ခါမှာကိုယ့်ကိုတိုးတက်အောင်လုပ်တဲ့နည်းလမ်းတွေအကြောင်းအရာတွေနဲ့ဘာသာစကား language တစ်ခုကိုလေ့လာတဲ့အကြောင်းအရာတွေဘယ်လိုလုပ်ရလဲဆိုတာကိုပြပြသွားမှာဖြစ်ပါတယ် language တစ်ခုခုကိုကျွမ်းကျင်အောင် study လုပ်သွားမယ်ဒီကသင်တန်းတက်ဖို့အချိန်မပေးနိုင်တဲ့လူတွေသင်တန်းကြီးအခက်အခဲဖြစ်နေတဲ့လူတွေဒီ online သင်တန်းဆိုတာလူတွေကအများကြီးမလည်ဘူးနားလေတဲ့လူပါတယ်အဲ့လိုမျိုးအခက်အခဲတွေဖြစ်နေတဲ့လူတွေအတွက်က study ကိုဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်မျှဝေသွားတဲ့အခါမှာတခြားလေးလေ့လာနိုင်ပါတယ်ဒီနေ့မှာတော့ English ဘာသာစကားကိုဘယ်လိုလေ့လာရမလဲဆိုတော့ English ဘာသာစကားပဲဖြစ်ဖြစ် Korea ပဲဖြစ်ဖြစ် Japan ပဲဖြစ်ဖြစ်တော့ Thai ပဲဖြစ်ဖြစ်ဘာသာ language တစ်ခုကိုလေ့လာရမယ်ဆိုရင်အရင်ဆုံးဘာလုပ်ရမလဲ language ကိုလေ့လာဖို့အတွက်ဘာတွေလေ့လာမလဲဘယ်နေရာမှာလေ့လာမလဲပြောပြသွားမှာဖြစ်ပါတယ်အစအုပ်မှာကျွန်တော်ဘာတွေရေးရမလဲပထမဆုံးကိုလေ့လာမယ့်အခါမှာဘယ်နေရာမှာလေ့လာမလဲဆိုတော့အရာကိုကျွန်တော်အကြံပေးချင်ပါတယ်APP လေးကိုသုံးမယ်ဆိုရင် Sarah Learning ကိုကျွန်တော်အကြံပြုပါတယ်ဒါကတော့လေ့လာလို့ရတဲ့နေရာတွေကိုကျွန်တော်လမ်းညွှန်ပေးတာဖြစ်ပါတယ်ဒါတွေကိုရေးချလိုက်ပါမယ်နောက်ထပ်အင်္ဂလိပ်စာလေ့လာဖို့အတွက်ဘယ်အချက်တွေကကျွန်တော်တို့ရေးမှတ်ထားရမှာလဲဘာတွေလေ့လာရမလဲဆိုတာကိုကျွန်တော်မှတ်ထားမှာဖြစ်ပါတယ် YouTube မှာလေ့လာလို့ရတဲ့နေရာတွေကိုကျွန်တော်ပြောရမယ် Friend English Movies English Language Academy English Speaking Course VOA Learning English Teacher EEL Zuri English in Burma ဒီနေရာတွေမှာလည်းလေ့လာရတာအရင်အဆင်ပြေကိုဂေမှာဆိုရင် Set Library British Concepts Learn English F မှာဆိုရင် Saya Learning English က recommend ပေးပါတယ်ကိုဂေမှာ Google Dictionary ကလည်းအရင်ကောင်းပါတယ် language ဘယ်အချက်တွေကိုလေ့လာရမလဲဆိုတာစာအုပ်ထဲမှာထပ်ပြီးတော့ခြာရေးပါ grammar အတွက် 8 part of speech speaking pattern idiom slang phrasal verb vocabulary accent ဖြစ်ပါတယ်နောက်ထပ်လောရမယ့်အရာတစ်ခုကဒီဇာတ်လေးကိုဆွဲပါဒါကတော့ study လုပ်တဲ့အခါမှာအသုံးပြုတဲ့ဇာတ်လေးပါတိကျပြီးတော့ခိုင်းပါတဲ့လုံနည်းလေးတစ်ခုကိုကျွန်တော်ပေးထားတာဖြစ်ပါတယ်ဒီဇာတ်လေးကိုဆွဲလိုက်ပါနဲ့စာရွက်လေးမှာဆွဲပါအဲ့စာရွက်ကိုကျွန်တော်တို့အမြင်သာထင်သာတဲ့နေရာမှာဖြစ်ဖြစ်ကိုအမြင်နဲ့ထိုင်နေတဲ့နေရာဖြစ်ဖြစ်ကတ်ထားဖို့လိုပါတယ်အဲ့ဒီစာရွက်ကိုဘယ်လိုသုံးရမလဲဆိုတာကိုလည်း study လုပ်တဲ့လူတွေကိုတီးတန်းပြပြပေးသွားမှာဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာကျွန်တော်တွေ့ရအောင်Why can't I let the day be done?